ပြောတော့တယ်ဆရာအကုန်လုံးအကုန်လုံးတော့ထဲမှာရသမျှကျွန်းတိရောင်ရသမျှဥစ္စာတွေအကုန်လုံးအိတ်ကတည်းထက်ဆက်ကြီးကအဲ့ဒါကြောင့်မို့လို့သဘုံများလာတာเนาะ PDF ဆိုတာလည်းအဲ့လိုပဲနိုင်ငံခြားကထောက်ပံ့တဲ့ပတ်စံတွေရလို့လုပ်နေကြတာအဲ့တော့သူတို့မှန်ကဟိုလုပ်နေတဲ့အချိန်မှာလဲโอเคအားလုံးပဲမင်္ဂလာပါခင်ဗျကျွန်တော်တို့ BSP channel ကနေကြိုဆိုလိုက်ပါတယ်အခုဗီဒီယိုလေးတစ်ခုကိုကျွန်တော်နဲ့ကြိုကြည့်အောင်ခင်ဗျအားလုံးကျေးဇူးပါအခုတလောကျောင်းဟင်းရဲ့စစ်ပွဲတွေရဲ့အချင်းပေါ့ကျွန်မလည်းဆော့ထားပါတယ်မေးပြီးအကောင်ပါလေအဲ့ဒါအခုလူများလိုင်းဆော့တဲ့ကြတဲ့အခါကျတော့သတိထားမိတာလေးရယ်နောက်ပြီးကျတော့ဒီစစ်ပွဲတွေရန်ဆိုတဲ့တခြင်းနဲ့ပတ်သက်ပြီးတော့တချို့လူတွေရဲ့အတွေးခေါ်ပေါ့နော်အတွေးခေါ်ကိုကျွန်မသိရလို့ဒီပို့လေးကိုတင်လိုက်ပါတယ်နော်စစ်ပွဲတွေရန်ဆိုတဲ့တခြင်းနဲ့ကျမတို့တွေတရုတ်ဆောင်ကြတယ်ကားကြတဲ့အခါကျတော့ဏိပိတ်တွေကစစ်ပွဲရန်ဆိုတာဘုရားရက်ခိုင်းတာလို့ဆိုတော့တပ်မတော်ကိုရက်ခိုင်းတာတဲ့မြန်မာတပ်မတော်ကိုရက်ခိုင်းတာတဲ့ကျမတို့ကစစ်ပွဲတွေရန်ဆိုတဲ့တခြင်းရဲ့အဓိပ္ပာယ်ကျတော့ကျမတို့ကဟို PDF တွေနော်ပြီးတော့ကျတော့လက်နဲ့ကင်တိုင်းသားလက်နဲ့ကင်တပုံနေပြောတာကျမတို့ကအမှန်ဆိုရင်တော့သူတို့ကလေရက်ဆိုတဲ့စကားလုံးနဲ့တောင်မတန်တော့ဘူးအခုချိန်မှာဆိုရင်နော်စစ်ပွဲတွေရက်ဆိုတဲ့စကားလုံးနဲ့တောင်မတန်တော့ဘူးတမတော်ကအပြီးတိုင်ချိန်မုန်းတဲ့နယ်လို့ကျမအရင်အရင်တုန်းကဗီဒီယိုလေးမှာလဲကျမပြောခဲ့ပြီးပြီအခုလည်းအဲ့သဘောတိုင်းပဲကျမအနေနဲ့ကတော့ရှိတယ်နော်အပြီးတိုင်ချိန်မုန်းတဲ့နယ်သူတို့တွေကိုလက်နဲ့လုံးဝမကင်ခိုင်းသင့်ဘူးနော်လက်နဲ့ချပြီးတော့အနေဝင်ခိုင်းသင့်တယ်နောက်ပြီးတော့လေကျမတို့တပ်မတော်ကဆင်လာတစ်ခုရှိတယ်အလင်းဝင်လာတာတို့ငိမ့်ဆိုင်လောက်တာတို့ဆိုလို့ရှိရင်အဲ့ဒီအဖွဲ့အစည်းအဲ့ဒီလူတွေကိုနိုင်ငံတော်ကထောက်ပံ့တဲ့အနေနဲ့ဟိုကျွန်တော် channel လေးကိုလည်း like subscribe လေးလုပ်ခင်ပြပါအောင်နော်စီးပွားရေးလောက်ွက်တွေပေးတယ်ပေါ့နော်လုပ်ငန်းတွေပေးတယ်အခုအဲ့ဒီလိုတွေလည်းမပေးသင့်ဘူးတိုင်းပြည်တော်ဝင်ကိုတကယ်တမ်းရွရွချင်ချင်ထမ်းဆောင်တဲ့ကျမတို့တပ်မတော်သားတွေကိုပဲအဲ့ဒီလိုအခွင့်အရေးပေးသင့်တယ်နော်ဒါမှနိုင်ငံတော်ပေါ်မှာတစ္ဆာရှိတဲ့နိုင်ငံတော်ရဲ့အလုပ်တွေကိုလုပ်တဲ့နိုင်ငံတော်တာဝန်ကိုထမ်းဆောင်တဲ့လူတွေပုံများလာမှာနော်တပုံလုပ်ပြီးတော့အလင်းဝင်လိုက်ရင်ငါတို့တွေအခွင့်အရေးတွေအများကြီးရတာပဲဆိုပြီးတော့အဲ့လိုပဲတပုံလုပ်ပြီးအလင်းဝင်လာမဲ့လူတွေပေါ်များလာတာဒါလက်တွေ့နော်တပုံတွေပေါ်များလာတာကအဲ့လိုအခွင့်အရေးတွေပေးလို့အဲ့လိုပေါ်များလာတာတဘုံလုံးတော့လေပတ်စံကအလွယ်တကူရတယ်တောထဲမှာကြောက်စိမ့်တူးတေရောင်းငါပြောတော့နေစားအကုန်လုံးအကုန်လုံးတောထဲမှာရာသမျကျွန်းတေရောင်းရာသမျဥစ္စာတွေအကုန်လုံးအိတ်ကတည်းထက်ဆက်ကြီးကောက်အဲ့ဒါကြောင့်မို့လို့တဘုံများလာတာနော် PDF ဆိုတာလည်းအဲ့လိုပဲနိုင်ငံခြားကထောက်ပံ့တဲ့ပတ်စံတွေရလို့လုပ်နေကြတာအဲ့တော့သူတို့မှန်ကဟိုလုပ်နေတဲ့အချိန်မှာလည်းပတ်စံရတယ်နော်လက်ထဲချပြီးဝင်လိုက်အလင်းဝင်လိုက်တာပဲဖြစ်ဖြစ်နော်အဲ့တော့သူတို့မှဟိုတဘုံလုံးတွေတုန်းကလည်းအခွင့်အရေးတွေရတယ်နော်တော်ထဲမှာနေရတာနေရပြီမဲ့ကိုမင်းကိုချင်းနေတက်ဆန်ကိုသူတလောက်ရှာလို့ရနော်တနက်တည်းလဲရှိရင်အာနာပါဝါရှိရလေတနက်တည်းနဲ့လှုပ်ရှားလို့ရဟုတ်လားမဟုတ်လားအခုလွန်ခဲ့တဲ့တုန်းကရှိဖို့မှဟိုအခုတော့ရှိသေးလားမသိဘူးဒီကိစ္စတွေစဖြစ်ခါကြစိုင်းတိုင်းဒေသကြီးမှာဖေဘူသွားလို့ရှိရင်အောင်မင်္ဂလာဝေးပြေကားဝင်းရံကားတွေတောင်မှပေးရတယ်လေပတ်စံနော်ကားတွေတစ်စင်းတစ်တောင်စက်တေးကစားခဲ့တာနော်အဲ့တော့အဲ့လိုအခွင့်အရေးရတဲ့အတွက်ကြောင့်မလို့သဘုံတွေလောက်တာသဘုံတွေများပြားလာတာ1988ခုနှစ်ရှေ့ပိုင်းနဲ့အခုနောက်ပိုင်းသဘုံကဘယ်ဟာပုံများတဲ့သဘုံအဖွဲ့အစည်းတွေပုံများလာတာနော်အဲ့တော့သူတို့အလေးဝင်ရင်လည်းဘာအခွင့်အရေးမှမပေးဘဲနဲ့အမြဲထာဝရစောင့်ကြည့်သင့်တယ်နော်ဘာဖြစ်လို့တော့ဆိုတော့ဘာဖြစ်လို့တော့ဆိုတော့အဖြတ်သမားတွေကလေဆွေစဉ်မျိုးဆက်လာတာ
အခု PDF နဲ့3000ထောင်နေဆိုတဲ့လူတွေကအရင်ဘာကမရဲ့စွေစဉ်မျိုးဆက်တွေပဲဖြစ်တယ်။နော်။အဲ့ဒါကြောင့်မို့လို့စောင့်ကြည့်တဲ့လူတွေဖြစ်တယ်။နော်။ကျွန်မအရင်တုန်းကပြောခဲ့တယ်။တက်မတော်သားတွေကလာစား3800နဲ့ထားပါနဲ့။လာစား3800နဲ့ထားတက်ထဲကိုဝင်တဲ့လူတွေနည်းသွားတယ်။နော်။တချို့ကစစ်တပ်ထဲကိုမဝင်ချင်လို့မဟုတ်ဘူး။လူဆိုတာကိုယ့်ရဲ့စာဝင်နေရေးအတွက်ကြောင့်ဖြစ်တာ။ကျွန်မအရင်ရှေ့ကဗီဒီယိုတွေမှာပြောတယ်။အခုလာစားတွေတိုးလို့စစ်တပ်ထဲကိုဝင်တဲ့လူတွေဟိုစစ်မှုထမ်းဥပဒေကြောင့်ဝင်တာလည်းပါမယ်အများရန်တာဝန်ထမ်းဆောင်တဲ့လူတွေလည်းနောက်ဆုံးများလာမှာဘာဖြစ်လို့လို့ဆိုတော့လူတိုင်းလူတိုင်းကကိုယ့်ရဲ့စားဝတ်နေရေးကအဓိကလေနော်ကိုယ့်ရဲ့စားဝတ်နေရေးမရှိဘဲနဲ့ဘယ်သူမှကိုယ့်ရဲ့စားဝတ်နေရေးမပြည့်စုံဘဲနဲ့ဘယ်သူမှနိုင်ငံတော်တာဝန်ကိုတက်တက်မထမ်းဆောင်နိုင်ဘူးနော်တကယ်အရေးကြီးလို့ရှိရင်တော့တစ်မျိုးပေါ့နော်တကယ်အရေးကြီးနေရင်တော့တစ်မျိုးပေါ့ဒါတောင်မှရေရှည်ထမ်းဆောင်မှုဆိုတာမလွယ်ဘူးအခုတော့တမ်းမတော်မှာဝန်တာစရာတရင်နေတစ်ခုပြီးတစ်ခုတက်လာလို့ကျွန်မတို့လည်းဝန်တာပါတယ်เนาะတမ်းမတော်သားတွေအတွက်လည်းတမ်းမတော်သားတွေအတွက်ဝန်တာတာပေါ့เนาะဓာစာတွေတိုးပေးခဲ့တယ်เนาะတမ်းမတော်သားတယောက်ကိုအနေဆုံးလာစာ3သိန်းလောက်ရမယ်အဲတိုးပေးခဲ့လို့အဲကာဝေးဦးစုံဘုဆုံးကြီးမင်းအောင်အွန်လိုင်းကိုကျေးဇူးတင်ပါတယ်ကျွန်မတို့မညပေမဲ့လည်းကျေးဇူးတင်ပါတယ်တမ်းမတော်သားတွေလည်းဂုံရှိတယ်လေเนาะဂုံရှိရောအဲ့ဂုံရှိတဲ့နေရာကိုလာခြင်းဝင်ခြင်းတဲ့လူတွေပိုများလာတာပေါ့เนาะအခုတခါရှေ့တန်းမှာတဲ့အဲဗါတဲ့တက်ဆွန်ဆံပြားတိုက်ပွဲတာဝန်ထမ်းဆောင်ပြီးတိုက်ပွဲကြသွားတဲ့မိသားစုဝင်တွေကိုမြေခွဲတစ်ခွဲတသိန်းခွဲနဲ့เนาะခင်ဗျာညီပါမိဒါကအရင်တုန်းကကျမတို့88ဟိုတီဘောဘိုးတို့ဖူးတို့တိုက်ခဲ့တုန်းကလည်းအဲ့လိုခြေထောက်ပြတ်တဲ့လူတွေเนาะဟိုတိုက်ပွဲကြသွားတဲ့လူတွေရဲ့လူတွေကိုထောက်ပံ့ခဲ့ဘူးတာကျမတို့သိခဲ့ပူပါတယ်အဆုံးထိကြည့်ပြီးတဲ့အတွက်အားလုံးကိုထူးပဲကျေးဇူးတင်ရှိပါတယ်ခုလိုပြပြပြီးသွားတဲ့အန်တီကိုလည်းကျေးဇူးတင်ပါတယ်ခင်ဗျာ။ဒီလို channel လေးကိုလည်း like share လေးလုပ်ခဲ့ပြပါအောင်နော်။နောက် video မှာပြန်လည်းဆုံတွေ့ကြအောင်ခင်ဗျာ။